ကျေးဇူးပါဖျားခင်ရဲ့ဂုဏ်ကျေးဇူးတော်အားကိုချီးမွမ်းပါတယ်ကျွန်တော်ကိုလည်းပေးတဲ့မရှိတဲ့ဆရာသမားအားလုံးနဲ့အတူမရှိတဲ့ပရိသတ်အားလုံးကိုလည်းကျေးဇူးတင်ကြောင်းပူစွာပေါ်ပြလိုပါတယ်ကျွန်တော်တို့အားလုံးသိတယ်လွန်ခဲ့တဲ့ပတ်စနေနေ့28ရက်နေ့မနေ့8:15မှာအမေရိကန်နဲ့အစ္စရေးကအီရတ်ကိုတိုက်တယ်ဆိုတော့ဟောမုတ်ရေးလက်ချမ်းမှာတင်မော3000ကျော်ပိတ်ပြီးတော့အခုကျွန်တော်တို့ကိုယ်မှာရှိတဲ့ကားကိုကိုနေ့တိုင်းစီးသွင်းကြတော့ဆိုလိုတာကျွန်တော်တို့မလုပ်ခဲနဲ့လေပြဿနာဟာကျွန်တော်တို့စီကိုတဲ့ရောက်ပါတယ်ဆိုတော့ကျွန်တော်ပြန်သတိရတယ်ဆရာတူတူကပြောတဲ့စကားကျွန်တော်တို့ပြောတယ်ပွဲရပြီဆိုတော့ ABCD တက်မှာပေါ်တယ်ကျွန်တော်တက်ပါတယ်ဆိုတော့ AB ဘာလာလဲ B ပေါ့ B နဲ့ D နဲ့ကြားမှာပါရှိတယ် C ဆိုတော့သူကဘာပြောလဲအဲ့ဒီလိုပဲ born to death ကြားမှာ conflict ဆိုတာရှိတယ် born to death ကြားမှာ crisis တွေ့ရှိတယ်မွေးဖွားရာကနေသေဆုံးခြင်းကြားကာလထဲမှာကျွန်တော်တို့ပြဿနာအခက်အခဲဒုက္ခပြဿနာတိတိုင်းနိဗ္ဗာန်ရင်ဆိုင်ရတယ်ဆိုတော့ဒီနေ့ခေတ်ကမကြားချင်တာကြားရတယ်မမြင်ချင်တာမြင်ရတယ်မကြုံချင်တာကြုံရပါတယ်ကျွန်တော်တို့ပတ်ဝန်းကျင်မှာညီးတွားတန်ငိုကြွေးတန်နဲ့စိတ်ပြက်စရာအခြေအနေတွေလွှမ်းမိုးနေပါတယ်အဲ့ဒီလိုကာလကြီးတဲ့မှာကျွန်တော်တို့နေနေကြပါတယ်သတင်းတွေကစိုးရိမ်ပူပန်မှုကိုဖြစ်စေတယ်မှတ်ချက်ပေးရရင်စီးပွားရေးအခြေအနေတွေကဖိအားကိုဖြစ်စေတယ်လူမှုဆက်ဆံရေးတွေကမရေရာမှုကိုလှုပ်ဆော်ပေးပါတယ်ကျန်းမာရေးအခြေအနေကကြောက်ရွံ့မှုကိုထည့်သွင်းပေးပါတယ်လူအများစုကအပြင်ပန်းမှာပြုံးနေကြပေမဲ့အတွင်းနှလုံးသားထဲမှာမုန်းချက်နေကြတယ်ဒီအခက်အခဲကြားထဲမှာငြိမ်သက်ခြင်းကိုလူတိုင်းလိုချင်ကြပေမဲ့ဘယ်မှာရှားရမလဲဆိုတဲ့မိကုန်းကအဓိကကျလာပါတယ်အချို့ကငွေကြေးနဲ့အပျော်ပါရှာကြတယ်အချို့ကခရီးတွေထွက်ကြတယ်အချို့ကတော့ထွက်ပေါက်ကိုမရှိလို့မိမိကိုအဆုံးစီရင်ပြီးလောကကြီးကနေနှုတ်ဆက်သွားကြပါတယ်ဆိုတော့ဒီနေ့ကျွန်တော်ဝင်ငါလို့တဲ့ကောင်းစဉ်ကငြိမ်းချမ်းသောအသက်တာဖြစ်ပါတယ်1986ခုနှစ်အမေရိကန်လွတ်လပ်ရေးကြေညာစာတမ်းမှာဘာထည့်ပြီးတော့ရေးထားသလဲဆိုတော့ပျော်ရွှင်ခြင်းဟာလူသားတိုင်းအတွက်ဖျားပေးတဲ့အခွင့်အရေးအဲ့ဒါဒီနေ့ဟုတ်ရဲ့လားဆိုတာပြန်စဉ်းစားစရာဖြစ်လာလူတွေဘာကြောင့်မွန်းကြက်နေကြတယ်လဲလူတွေဘာကြောင့်မငြိမ်သက်နေရတာလဲဆိုတဲ့မိဘအတွက်သခင်ယေရှုရဲ့အဖြေစကားကငြိမ်သက်ခြင်းကိုသင်တို့၌ငါထားခဲ့၏ငါဤငြိမ်သက်ခြင်းကိုသင်တို့အားငါပေး၏လောကီသားတို့ပေးတဲ့ကဲ့သို့ငါပေးသည်မဟုတ်သင်တို့စိတ်နှလုံးပူပန်ခြင်းစိုးရိမ်တုန်လှုပ်ခြင်းမရှိစေနှင့်လို့သခင်ယေရှုကမိန့်ကြားထားတဲ့စကားကိုရှင်ယောဟန်ခရစ်ယာန်ခန်းကြီး14အငယ်29မှာဖော်ပြထားပါတယ်ဒါကတာမန်ငြိမ်သက်ခြင်းမဟုတ်ပါဘူးဖျားပေးတဲ့ငြိမ်သက်ခြင်း divine peace ဖြစ်ပါတယ်ဂရိတန်တိုင်းမှာငြိမ်သက်ခြင်းကို irene လို့ခေါ်တယ်irene ဆိုတာဂရိတန်တိုင်းမှာငြိမ်သက်ခြင်းကိုကိုးစားပြုတဲ့နတ်ဖျားမှာတပါဖြစ်ပါတယ်ဂရိလို irene ဆိုတဲ့စကားကပြည့်စုံခြင်းသဟဇာတဖြစ်ခြင်းလုံလောက်ခြင်းလို့အဓိပ္ပာယ်ရပြီးတော့ဟေပြဲလို့ရှလုံးနဲ့အဓိပ္ပာယ်ဆင်းပါတယ်အဓိပ္ပာယ်ကပြိပခမရှိတဲ့အခြေအနေသက်မဟုတ်ပဲနဲ့ဝိညာဉ်အတွင်းပိုင်းပြည့်စုံခြင်းတည်ငြိမ်ခြင်းကိုဆိုလိုပါတယ်ခရ
ရစ်တော်ဟာငြိမ်သက်ခြင်းအရှင်ဆိုတာကို BC 800စုထဲက Prophet ဟေရှာယက Prophet ပြုထားခဲ့ပါတယ်ဟေရှာယအခန်းကြီး9အငယ်6မှာဘယ်လိုပြောသလဲဆိုတော့အကြောင်းမူကားငါတို့အဖို့သူ့ငယ်ကိုဖွားမြင်၏ငါတို့အားသားကိုတနာတော်မူ၏ထိုသူသည်အုပ်ဆိုးခြင်းအာဏာဆက်ရှိလိမ့်မည်နာမတော်ကအံ့ဩဖွယ်တိုင်ပင်ဘက်တကိုးကြီးသောဘုရားသခင်ထာဝရအဖငြိမ်သက်ခြင်းအရှင်ဟုခေါ်ဝေါ်သမုတ်ခြင်းကိုခံတော်မူလိမ့်မည်လို့အတိအလင်းကြေညာထားပါတယ်ခရစ်တော်ကို the Prince of Peace လို့ခေါ်ပါတယ်ဟေဘဲလိုစာရှလုံးလို့ခေါ်တယ်ဒါကစကားလုံးတစ်ခုကိုတွဲရက်ဆက်ထားတာစာဆိုတဲ့အတိတ်ကမင်းသားတွေအုပ်စုတဲ့မင်းတွေအကြီးအကဲခေါင်းဆောင်တွေပုံချုပ်တွေနန်းတွေအရာရှိတွေလူမျိုးစုခေါင်းဆောင်တွေအာဏာအခွင့်ရှိတဲ့လူကိုခေါ်တဲ့ယာတူပါစာဆိုတာဥပမာနေတဲ့ဒိုင်လအနာဂတိကျအခန်းကြီး30အငယ်73မှာပါရှားဘုရင်ပေရသိနိုင်ငံကိုအစိုးရသောမင်းဆိုလို့ရှိရင်ဒါ Prince of Persia စာပါရှာဒီလိုကိုဒါကြောင့်စာဆိုတာအာနာဇက်ခေါင်းဆောင်မှုအုပ်ချုပ်နိုင်တဲ့စွမ်းရည်ရှိတဲ့လူကိုအဲ့ဒီပုံကိုရည်ညွှန်းပါတယ်ဒုတိယစကားလုံးဖြစ်တဲ့ Shalom ဆိုတဲ့အဓိပ္ပာယ်ကအလွန်ကြွယ်ဝတဲ့စကားလုံးဖြစ်ပါတယ်စစ်မှတ်ကင်းစင်ခြင်းငြိမ်းချမ်းရေးအဓိပ္ပာယ်တတ်မဟုတ်ဘဲနဲ့ပြီးပြည့်စုံတဲ့ wholeness completeness အဓိပ္ပာယ်သဟဇာတဖြစ်ခြင်းကောင်းစားခြင်းကြွယ်ဝချမ်းသာခြင်းပြည့်စုံစုစည်းတည်ဆောက်ခြင်းဆိုတဲ့ restoration ဆိုတဲ့အဓိပ္ပာယ်ပါတယ်တမန်ကျမ်းစာရှုထောင့်အရ Shalom ဆိုတာဖျားသခင်နဲ့တော်၎င်းအခြားသူများနဲ့တော်၎င်းမှန်ကန်တဲ့ဆက်ဆံရေးရှိတဲ့အခြေအနေကိုလည်းဖော်ပြဒီစကားလုံးတစ်ခုပေါင်းလိုက်တဲ့အဓိပ္ပာယ်ကပြီးပြည့်စုံသောငြိမ်သက်ခြင်းကိုတည်ဆောက်ပေးသောယူဆောင်ခဲ့ပေးသောအရှင်ဒီအဓိပ္ပာယ်ဒီဘွဲ့တော်ကစစ်မှန်ပြီးထာဝရတည်မြဲတဲ့ညီသက်ခြင်းကိုမိမိအာဏာစက်နဲ့ပေါ်ဆောင်ပြီးတဲ့သခင်ကိုဖော်ပြပေးခြင်းဖြစ်ပါတယ်ဆိုတော့ရှင်ယောဟန်ခရစ်ဝင်အခန်းကြီး14ကသခင်ယေရှုဒီစကားကိုဘယ်အချိန်မှာပြောခဲ့သလဲဆိုတော့သူကားတိုင်းတက်ဖို့သူ့ရဲ့နောက်ဆုံးနေ့များအချိန်မှာပြောခဲ့ခြင်းဖြစ်ပါတယ်ဣရိနေဆိုတဲ့စကားလုံးကိုဓမ္မသစ်ကျမ်းထဲမှာ92ကြိမ်ပေါ်ပြထားပြီးတော့အတိတ်တွေကဝိညာဉ်ရေးရာညီသက်ခြင်းဘုရားသခင်နဲ့ပြန်လည်သိမြတ်ခြင်းစိတ်လှုပ်ရှားမှုကင်းစင်ခြင်းဆိုတာတွေကိုပေါ်ပြတဲ့နေရာမှာအသုံးပြုထားတာတွေ့ရပါတယ်ဆိုတော့သခင်ယေရှုပြောတဲ့အချိန်ကလူစားတီးရဲ့နောက်ဆုံးနေ့များဖြစ်တာကြောင့်တပည့်တော်များကအင်မတန်စိတ်သောကရောက်နေတဲ့အချိန်ဇဝေဇဝါနဲ့ကိုရောကိုဆုံးရှုံးရမှာကြောက်ရွံ့နေတဲ့အချိန်ဒီလိုအချိန်မှာသခင်ယေရှုကဒီစကားကိုပြောခဲ့တာငြိမ်သက်ခြင်းကိုသင်တို့၌ငါထားခဲ့၏ဒီနေရာမှာအရေးကြီးတဲ့ချက်ကခရစ်တော်ရဲ့ငြိမ်သက်ခြင်းပါခရစ်တော်ကငါဤငြိမ်သက်ခြင်းလို့မိန့်တော်မူပါတယ်ဆိုလိုတာငါယံထားတဲ့ဖန်တီးယူထားတဲ့ငြိမ်သက်ခြင်းမျိုးမဟုတ်ဘဲနဲ့ခရစ်တော်ဟာဒီအရာအားလုံးရဲ့အရင်းအမြစ်ဆိုတာကိုဖော်ပြပါတယ်လောကကပြီးတဲ့ညီသက်ချင်းနဲ့ကွာခြားပါတယ်ဆိုတော့လောကကတည်ကတက်တာခြင်းကိုပြီးတယ်ခရစ်တော်ကထာဝရနာကိုခြင်းကိုပြီးပါတယ်တကယ်ရှိကလောကီသားတို့ပေးတဲ့ကဲ့သို့ငါပေးသည်မဟုတ်လို့ဖော်ပြပါတယ်လောကရဲ့ငြိမ်သက်ခြင်းဟာအခြေအနေပေါ်အချိန်အခါပေါ်မူတည်ပါတယ်စီးပွားရေးကောင်းလို့လားကျန်းမာရေးကောင်းလို့လားလူမှုဆက်ဆံရေးအဆင်ပြေနေလို့လားနဲ့ဆိုင်ပါတယ်အခုလိုနိုင်ငံရေးမတည်ငြိမ်နေတဲ့အချိန်မှာ Sunday School ကလေးတယောက်ကကျွန်တော်ကိုလာမေးပါတယ်ငြိမ်သက်ခြင်းဆိုတာဘာလဲကျွန်တော်သူနားလည်အောင်ပြန်ဖြေဖို့စကားလုံးမရှိ
ခရစ်တော်ရဲ့ညီသက်ခြင်းကဖယားသခင်အတူရှိနေခြင်းဖြစ်ပါတယ် God's presence အပေါ်မှာမူတည်ပါတယ်လောကကပြဿနာတွေကိုဖယ်ရှားဖို့ကြိုးစားနေတဲ့အချိန်မှာခရစ်တော်ကအဲ့ဒီပြဿနာတွေထဲမှာညီသက်ခြင်းနဲ့အတူခွန်အားကိုပြီးတယ်လောကကအခြေအနေကိုပြောင်းလဲဖို့ရည်ရွယ်ပြီးတော့ခရစ်တော်ကစိတ်ဝိညာဉ်ကိုအဖြစ်ပြုပြင်ပေးပါတယ်ဒါကလူသားတွေရဲ့နှလုံးသားကိုကိုယ်ကာထားပေးခြင်းဖြစ်ပါတယ်တကယ်ရှိပြောတာကသင်တို့စိတ်နှလုံးပူပန်ခြင်းစိုးရိမ်တုန်လှုပ်ခြင်းမရှိစေနဲ့ဆိုတဲ့စကားကဘုရားသခင်ရဲ့ဩဇာအာဏာနဲ့သူ့ရဲ့တကူအစွမ်းကိုဖော်ပြနေပါတယ်ပြဿနာဆိုတာဒီအတွင်းစိတ်ထဲကအစပြုသလိုငြိမ်သက်ခြင်းဆိုတာကလည်းဒီအတွင်းစိတ်ထဲကပဲစပါတယ်အတွင်းစိတ်ငြိမ်သက်ခြင်းဆိုတာဒုက္ခမရှိခြင်းသက်မဟုတ်ဘဲနဲ့ဒီစိတ်ထဲမှာခရစ်တော်ကျင့်ဝတ်နေခြင်းကိုဆိုလိုပါတယ်လူတို့ရဲ့အတွင်းငြိမ်သက်ခြင်းပေါ့ inner peace ဆိုတာပြင်ပအခြေအနေတွေကဖန်တီးပုံဖော်ထားတာမဟုတ်ဘဲနဲ့မှန်ကန်တဲ့စက္ကန့်ချင်းကနေစတင်ပါတယ်ဆိုလိုတာကျွန်တော်တို့အခုအချိန်စိုးရိမ်နေမဲ့အစားကိုတို့ကိုယုံကြည်တဲ့အခါတုံ့လုံနေမဲ့အစားဆုတောင်းတဲ့အခါကျွန်တော်ထိန်းချုပ်နေမဲ့အစားအနံ့တဲ့အခါဖျားရှင်ရဲ့ညီသက်ခြင်းကဒီအတွင်းစိတ်ဝိညာဉ်ကိုထိန်းကျောင်းပြီးဆက်လက်မောင်းပြပေးပါတယ်ကျွန်တော်ကအသက်20မှာနိုင်ငံခြားတင်မောစလိုက်ပါတယ်မုံတိုင်းဆိုတာကိုဒီ South China Sea တောင်တရုတ်ပင်လယ်မှာစပြီးတော့ကြုံရပါတယ်မုံတိုင်းက3လုံးအရှိတဲထဲမှာ1လုံးဘယ်ဘက်မှာ1လုံးညာဘက်မှာ1လုံးအဲ့ဒီမုံတိုင်းကိုရှောင်လို့မရတော့ဘူးဆိုတဲ့အခြေအနေမှာတဲ့တိုးပြီးမောင်းရပါတယ်ဆိုတော့သင်္ဘောကသကောတဲ့ဇီးပြူစီထဲ့လိမ့်နေဝုန်းတိုင်းလှိုင်းတွေကသင်္ဘောကိုကျော်သွားတယ်ကျွန်တော်ကလည်းစဦးဆုံးသင်္ဘောလိုက်တဲ့အချိန်ဆိုတော့ကြောက်တာကျွန်တော်ခေါင်းထဲမှာရှိတာငါအသက်က30ငါသိရမှာစိုးသေးတယ်ဆိုတော့ကျွန်တော်ကအာရုံနဲ့လိုက်တယ်ဆိုတော့ကျင်းနှန်းကမပုတ်လို့မဖြစ်ဘူးကပတိန်ကကျွန်တော်ကိုလာပြီးဆိုတော့လက်တစ်ဖက်ကရီလင်တိုင်းကိုကိုင်းပြီးတော့နောက်တစ်ဖက်နဲ့ကျွန်တော်ကျင်းနှန်းပို့နောက်နိုင်အနေနဲ့လေကြာတော့ကျွန်တော်ဘာမှလုပ်လို့မရတော့သင်္ဘောတစ်စီးလုံးကပစ္စည်းတွေပြိုကျကျွန်တော်ကမလိမ့်တော့အောင်တန်းကိုကင်ထားရအစားနဲ့စားလို့မဝင်ဘူးတစ်ရက်ကနေ2ရက်2ရက်ကနေ3ရက်ဆိုတော့ကျွန်တော်တိုက်ပြိုက်ပို့တော့မှအဲ့ဒီတိုက်ပင်ထိုက်ကြီးကပြုတ်ကျပြီးတစားစီပြတ်သွားဘာမှမလုပ်လို့မရတဲ့အခြေအနေဆိုတော့ဒီအခြေအနေကိုတည်ငြိမ်ဖို့ကျွန်တော်တုံ့ပြန်ဖို့ကြိုးစားတယ်ကျွန်တော်ဘလောက်ကြိုးစားအချိန်ကြီးပဲဘာကြောင့်လဲဆိုတော့မုံတိုင်းဟာလူသားထက်ပိုပြီးအင်အားကြီးတယ်ဆိုတာကိုကျွန်တော်လက်ခံလိုက်ရတာဆိုတော့ကျွန်တော်အရှုံးပေးလိုက်တယ်အဲ့ဒီအချိန်မှာကျွန်တော်ဒူးထောက်ချလိုက်တယ်ဖះကိုអော်ခဲ့လိုက်တယ်လက်အုပ်ချီဖို့လက်အုပ်ကချီလို့မရဘူးတန်းကိုကင်ထားရတယ်ကျွန်တော်အဲ့ဒီအချိန်ပဲလို့ဆုတောင်းတယ်ဆိုတော့အဖဖះကိုတော်ကျွန်တော်ကိုဖန်ဆင်းထားတာပါကိုတော်ကျွန်တော်ကိုပိုင်ပါတယ်အလိုတော်ရှိရာကိုပြုတော်မူပါကျွန်တော်အဲ့လိုပဲဆုတောင်းအဲ့ဒီခဏလေးအတွင်းမှာထူးထူးခြားခြားဒီအတွင်းထဲမှာညီတက်သွားသလိုခံစားရတယ်အဲ့ဒီခဏလေးတော့ကျွန်တော်ကပို့ပိုးကနေကြည့်တန်းကိုကိုင်းကြည့်တော့တင်မောကတဝုံပဲလိုင်းကတဝုံကြော်နေတာဆိုတော့အဲ့ဒီလိုင်းလုံးရှိရာကိုတင်မောကဥတည်ပေးရတယ်အဲ့လိုမှမမြုပ်တော့အဲ့ဒီလိုင်းလုံးကြီးကိုကြည့်ရင်းနဲ့မှကျွန်တော်စိတ်ကတဖြည်းဖြည်းငြိမ်သက်သွားတယ်
ဆိုတော့သိလိုက်ရတာကငြိမ်သက်ခြင်းဆိုတာပြင်ပသက်ရောက်မှုနဲ့မဆိုင်ဘူးကျွန်တော်အဲ့လိုပဲလိုင်းလုံးကြီးကိုကြီးနေပြီးတော့စိတ်ထဲမှာအေးချမ်းနေတယ်အဲ့ဒီညနေမှာပဲအဲ့ဒီပြင်းထန်တဲ့တိုင်ဖုန်းမုန်တိုင်းကလေပြေလေးတစ်ခုအသွင်ပြောင်းသွားပါတယ်ဆိုလိုတာမုန်တိုင်းတစ်ခုရဲ့မျက်နှာပြင်ဟာပြင်းထန်နေပေမဲ့မုန်တိုင်းရဲ့အလယ်ဘဟုအနက်ဆိုင်ဆုံးနေရတာတိတ်ဆိတ်ငြိမ်သက်နေပါတယ်လူအများစုကမုန်တိုင်းရဲ့မျက်နှာပြင်ပေါ်မှာနေပြီးတော့လောကရဲ့လှိုင်းလုံးရဲ့ထိမ့်ချုံမှုတံကိုခံကြပါတယ်သို့တော့ခရစ်တော်ကဒီအတွင်းထဲမှာကျင်းဝတ်နေတဲ့အခါပြင်ပသက်ရောက်မှုကိုအပေါ်စီးကကြည့်နေရတယ်လို့ပါဒါကြောင့်ဒေါ်ဝီလျံက1985ခုနှစ်မှာတခြင်းတစ်ပုဒ်ရေးပါတယ်စာသားလေးက You're my bread when I'm hungry You're my shelter from troubling You're my anchor in life's ocean but most of all you're my best friend ပြဿနာများကဆက်လက်တည်ရှိနေအောင်ပါသို့တော့စိတ်ဝိညာဉ်ထဲမှာခရစ်တော်ရှိနေတယ်ဆိုရင်လောကလမ်းကိုတည်ငြိမ်စွာကျော်လွှားနိုင်ပါတယ်အဓိကကိုကဘယ်သူနဲ့အတူရှိနေလဲကိုဘယ်အရာကမောင်းနေနေလဲဆိုတာကအဓိကကြပါတယ်လူတွေလက်ခံပြီးဖြစ်စေလက်မခံပြီးဖြစ်စေပရိပက္ခပြဿနာအခက်အခဲဆိုတာကလောကရဲ့ပုံမှန်ဖြစ်စဉ်တစ်ခုပါဒါကိုကြော်လွှားလိုက်ခြင်းနဲ့အရှုံးပေးလိုက်ခြင်းဆိုတာမိမိနဲ့သာတိုက်ရိုက်သက်ဆိုင်ပါတယ်လုံနေတာတစ်ခုကကိုကဘသူလက်ကိုကင်ဆွဲထားတယ်လေကိုဘယ်သူကဥဆောင်နေတယ်လဲကိုအတွင်းနှလုံးသားကိုဘယ်အရာကလွှမ်းမိုးနေတယ်လဲဆိုတာပါအခုလိုခက်ခဲတဲ့ကာလမှာယုံကြည်သူတို့အတွက်ငြိမ်သက်ခြင်းကိုဘယ်သူပေးနိုင်မလဲဆိုတာကိုတမန်ကျမ်းစာကတိတိကျကျဖော်ပြထားပါတယ်ဖခင်သခင်ကသူ့သားသမီးတွေကိုမကြောက်နဲ့မစိုးရိမ်နဲ့စိတ်မပြတ်နဲ့ငါအတူရှိတယ်ဆိုတဲ့စကားကိုထပ်ခါတလဲလဲပြောနေပါတယ်လုံနေတာတစ်ခုကကျွန်တော်တို့ကခရစ်တော်ရှိမှမိမိရဲ့ဝန်တော့ဝန်ဖို့တွေကိုပြစ်ချပြီးတော့သူ့ရဲ့အုပ်ဆိုးခြင်းကိုဝန်ခံနိုင်ဖို့ပါကြောက်တတ်တဲ့စိတ်စိုးရိမ်စရာအခြေအနေတွေကိုဖုံးကွယ်မထားပဲအရှိအတိုင်းသခင်တန်အတန်ပုံပါဆုတောင်းခြင်းကိုအလေးအကျင့်အစဉ်အလာတစ်ခုလိုသဘောမထားပဲနဲ့ကိုယ့်အဖေကိုရင်ဖွင့်သလိုတောင်းခံဖို့ပါပြီးရင်ဂတိတော်များကိုယုံကြည်ပါလူတွေလက်လမ်းမမီတဲ့လူတွေလက်မခံနိုင်တဲ့ညီသက်ချင်းမျိုးပေးဖို့ဘုရားသခင်ကြိုးစိုးနေပါတယ်လက်ကမ်းနေသူရှိတယ်မဲ့လက်ခံတဲ့သူကယူမှပေးတဲ့အရာကိုရတာပါကျွန်တော်တို့ကမိမိကိုယ်သာကိုယ်ွယ်ရာလို့ကြွေးကြော်နေတဲ့နိုင်ငံမှာနေနေရပြီမယ်လူဟာကိုယ့်ရဲ့ကြောကုန်းကိုကိုကုတ်ဖို့တော့လက်မမီပါဘူးဆိုလိုတာလူသားတွေမတတ်နိုင်တဲ့အရာလောကမှာအများကြီးပါသို့သောစัจ java ကိုဖန်ဆင်းတဲ့ဘုရားသခင်ဟာအားလုံးကိုတတ်နိုင်တယ်ငြိမ်သက်ခြင်းကိုသူပေးနေတယ်ကျွန်တော်တို့ဘက်ကလက်ခံဖို့ပဲလိုပါတယ်ဆိုတော့ကျွန်တော်ပထမနေ့တန်းမှာပြောခဲ့သလို B နဲ့ D ကြားထဲမှာ C ရှိတယ် born to death ဆိုတဲ့ကြားထဲမှာ conflict တွေ crisis တွေပရိပက္ခပြဿနာတွေဟာဝိပွားရာကနေသိဆုံးတဲ့ကြားအတွင်းမှာရှိနေတယ်
အဲ့ဒါပဲလားဆိုတော့မဟုတ်တော့ဘီနဲ့စီကြားဒီကြားမှာစီရှိပါသေးတယ် born to death ကြားမှာ Christ ဆိုတဲ့ ခရစ်တော်ရှိနေတယ်အဲ့ဒါကျွန်တော်တို့ခိုးလို့ကိုးစားဖို့အတွက်ပါကျွန်တော်တို့ငြိမ်းချမ်းခြင်းကိုတောင်းခံနိုင်ဖို့ပါကျွန်တော်တို့လိုအပ်သမျှကိုရှင်ဖွင့်ဖို့ပါလူတွေလိုနေတဲ့ငြိမ်းသက်ခြင်းကိုလောကရဲ့အခြေအနေထဲမှာရှာလို့မတွေ့နိုင်ပါဘူးငြိမ်းသက်ခြင်းနဲ့ပြည့်စုံတဲ့ဖခင်ရှင်သခင်ယေရှုခရစ်တော်ထံမှာသာရှာလို့တွေ့ပါတယ်လူသားတွေရဲ့အနာဂတ်ဆိုတာဘယ်တော့မှမရည်ရခဲ့ပါဘူးအဲ့ဒီလိုပဲသခင်ယေရှုခရစ်တော်ဟာဘယ်သောအခါမှမပြောင်းလဲခဲ့ပါဘူးဒီနေ့တိုင်အောင်သခင်ယေရှုရဲ့သင်ကြားတဲ့ဂတိစကားကငြိမ်သက်ခြင်းကိုသင်တို့၌ငါထားခဲ့၏ဒါကြောင့်မိမိကိုယ်ကိုပြန်မေးရမှာကခရစ်တော်ကငြိမ်သက်ခြင်းကိုပေးသလားဆိုတဲ့မေးခွန်းမဟုတ်ပါဘူးသူပေးခဲ့ပြီးပြီအဲ့ဒီငြိမ်သက်ခြင်းကိုလက်ခံမှာလားလက်မခံဘူးလားဆိုတဲ့မေးခွန်းကိုမိမိကိုယ်ကိုပြန်မေးရမှာပါစစ်မှန်တဲ့ငြိမ်သက်ခြင်းဟာခရစ်တော်ထံမှသာလာပါလေငြိမ်သက်ခြင်းကိုဘယ်တော့ရမှာလဲလို့မေးရင်ဒီနှလုံးသားထဲမှာသခင်ယေရှုခရစ်တော်ကျင့်ဝတ်တဲ့အချိန်ကနေစတင်ပါတယ်ခရစ်တော်ကလူတစ်ယောက်ချင်းစီရဲ့နှလုံးသားတကားကိုခောက်လျက်ရှိတယ်ကျွန်တော်တို့ပိတ်ထားတဲ့နှလုံးသားတကားတွေကိုဖွင့်ကြရအောင်ကြောက်ရွံ့မှုစိုးရိမ်မှုတွေကိုခရစ်တော်ကအနိုင်ရအောင်ခရစ်တော်ကိုဒီအတွင်းနှလုံးသားထဲမှာကျင့်ဝတ်ခွင့်ပြုရအောင်ဒီအတွင်းနှလုံးသားထဲမှာခရစ်တော်ကျင့်ဝတ်တဲ့အခါဖခင်ရှင်ရဲ့ညီသက်ခြင်းဟာဘဝကိုဆက်လက်ပြီးမောင်းနေသွားမှာဖြစ်ပါတယ်ခရစ်တော်ရဲ့ညီသက်ခြင်းနဲ့ပြီးဝကြပါစေအာမင်လူကတော်အဖေဝေငါခွာပေးသွားတဲ့ဆရာမနာသူ့ကိုသူ့ပဲကျေးဇူး